AP လာတရနေ့ကျင်းပခဲ့တဲ့ဂျာဖြတ်ရွေးကောက်ပွဲပြီးမင်္ဂလာတောင်ကျွန်းမြို့နယ်ရွေးရင်းကိုရက်ကွက်မဲယုံတုံးမှာမဲရီတွက်မဲ့အချိန်ဒေသခံတွေလာရောက်ပြီးစောင့်ဆိုင်းကြည့်ရှုနေကြတာဖြစ်ပါတယ်။ဟုတ်ပါရဲ့ဂျာပိတ်ကွက်ဘာပိတ်ပြီးလဲ။ရှောင်းတယ်ရှောင်းတယ်ကြည့်လို့ကြည့်ရှောင်းတယ်။ဂျာပိတ်တယ်။ဂျာပတ်နားမထူးဘူးလေ အဲ့ဒီလိုမဲတွက်မဲ့အချိန်မဲယုံတကားကိုပေးလိုက်တာကြောင့်လဲဒေသခံတွေမကြည်မနက်ဖြစ်ခဲ့ကြတာပါဒါကြောင့်လည်းမဲမတမာမှုဖြစ်လာမလားဆိုပြီးစိုးရင်ဒီကြီးနဲ့လာရောက်စောင့်ကြည့်ခဲ့သူတွေလည်းရှိခဲ့ပါတယ်။အဲ့ဒီဒီလည်းခုမဲပေးပြီးသွားပြီလား။ဟုတ်ကဲ့ခဏမကြီးပြော။ဟုတ်ကဲ့။ဟုတ်ကဲ့။မဲပေးပြီးလေလာမယ်။အခုလိုမျိုးစောင့်ကြည့်နေကြဘယ်လိုခံစားရပါလဲ။ဟုတ်ကဲ့။အလားတူမင်္ဂလာတောင်ကျွန်းမြို့နယ်နေရာတော်တော်များများကမဲုံနေမှာလဲမဲမတမာမှုမရှိရလေအောင်ဒေသခံတွေအများပြားလာရောက်စောင့်ကြည့်ခဲ့ကြတာပါ။ဒီလေတပတ်စီတက်ပြန်လာလေဒီလေကောဖေးဘောဘောဆရာဒီလေဒီလေဒီတော့ဒီလေဒီကဒီတော့ဒီကဒီရှိဒီကိုတုံးတုံးလေးဘုရားကတန်းတေးမာဟာမေတုံးတုံးအဝဲဒီမဲရီတွက်မှုအပြီးမှာတော့မင်္ဂလာတောင်ကျွန်းမြို့နယ်မှာဝင်ရောက်ရှင်ပြန်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒေါ်ဖြူဖူးသိန်းအနိုင်ရသွားခဲ့တာဖြစ်ပါတယ်မင်္ဂလာတောင်ကျွန်းမြို့နယ်မှာမဲပေးခွင့်ဆုံးရှုံးခဲ့သူတွေအတော်များများရှိခဲ့ပေမဲ့လည်းတော်ပြည်သူတင့်ဟာပြိုင်ပွဲပါတီတွေကိုမဲအပြတ်တန်းနဲ့နိုင်ရခဲ့တာဖြစ်ပါတယ်။မင်္ဂလာတောင်ကျွန်းမြို့နယ်မဲဆန္ဒနယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတော်ပြည်သူတင့်တီထောင်စုကြက်ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီကဒေါ်လဲလဲအေဒီမိုကရက်တစ်ပါတီမြန်မာကဦးတူဝေအမျိုးသားဒီမိုကရေစီပါတီတက်ကဦးဖုံမြင့်မြန်မာအမျိုးသားကွန်ဂရက်ပါတီကဦးကောင်မြတ်ထွတ်တို့ဝင်ရောက်ဆင်နွှဲခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။သူတို့လေတော့ဆင်းရဲလည်းမပါဘူးဘာမှလည်းမပါဘူးသူတို့လာပြောတော့တနားရီလာချိလာပြောတယ်ဘူးတယ်ဒီမပါဘူးဒီတော့ဟုတ်ကဲ့ရရဟုတ်ဒီမဲစနာမှာကိုယ်မဲပေးပြီးရှိပါလားခင်ဗျာမဲပေးလဲရပါလားမပေးရဘူးမပေးရဘူးဘာမှမပေးလဲရဘူးဘာမှနေရပါလဲခင်ဗျာဒါတည်းဒါနားနဲ့နဲ့